ပရိသတ်တွေအားလုံးမင်္ဂလာပါရှင်။ဒေတာရန်ကုန်မီဒီယာဂရုကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စုပြည့်စုံသောစာပေကနေမူပိုင်းထုတ်ဝေထားပြီးဗုဒ္ဓဝင်ဇတ်တော်လာဖရာဟောပေတာဝိတုများကိုအခြေခံကပကြီးကံကောင်းရေးဆက်ပုံပေါ်ထားသောပစေရုရာအပါဝင်ဒုက္ခအစုံစုံပစေပုံဇာတ်လမ်းများစာအုပ်ထဲကမှယနေ့မှာတော့ပစေချောင်းလန့်ရင်အကြောင်းရင်းဆိုတဲ့ဇာတ်လမ်းအခန်းစာလေးကိုဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်။အဲ့ဒီလိုကြောင်းနိုင်စရာတော့ကရှင်းပြတော့မှာကျွန်တော်လည်းအကြောင်းရင်းမှန်ကိုသိခဲ့ရပြီးပြန်ခဲ့ရပါတယ်။ကျွန်တော်ရင်ထဲမှာတော့ဘဝင်မကြတာတွေအများကြီးပါလာခဲ့ပါတယ်။ဒါပေမဲ့မေးရမဲ့သူနဲ့မေးခွင့်မကြုံခဲ့တာကြောင့်အခုချိန်ကြီးရင်ထဲမှာမျိုးသိမ့်ထားခဲ့ရတာပါ။ဒီနေ့တော့ကိုတင်ဝင်းကဆရာအကြောင်းပြောပြပြီးဆရာကြည့်သွားမယ်ဆိုတော့ကျွန်တော်လည်းမေးချင်တာတွေကိုမေးခွင့်တော်မီဆိုပြီးလိုက်လာခဲ့တာပါ။မေးနိုင်ပါတယ်ကိုမြတ်စံကျွန်တော်တတ်သိသမျှကိုတော့မချွေးမချန်ပြောပြပေးပါမယ်။ကျွန်တော်ပထမဆုံးသိကျင်တာကလောကမှာတရားတစေတကယ်ရှိမရှိနဲ့ရှိရင်လည်းဘယ်ဘုံဘဝကဘယ်လိုအကောင်မျိုးဖြစ်တယ်လဲဆိုတာဘဂုတ္တရာအဖြစ်သိကျင်ပါတယ်ဆရာ။အင်းကိုမြတ်ဆန်ရဲ့အမေးမျိုးကိုမကာယလောဘအကျော်ဖြစ်တော်မူတဲ့ကျေးဇူးရှင်မန္လေဆရာတော်ဘုရားကြီးကမင်းကွန်းတော်ရဆရာတော်ဘုရားကြီးကိုမေးချောက်ခဲ့ဘူးပါတယ်။မင်းကွန်းတော်ရဆရာတော်ကြီးဟာမြတ်တော်ဆရာတော်အမည်နဲ့လဲထင်ရှားကျော်ကြားခဲ့တဲ့ဆရာတော်ကြီးပါပဲ။တိဗောမင်းရဲ့မိဖုရားခေါင်ကြီးသုဖုရားလက်ကမဏိယရဏယာမမြတ်ထောင်ကျောင်းတိုက်ကြီးကိုတင်လို့တော်မူပြီးပဏ္ဏဝန္တာဘိဒ္ဒဇာအဓိပတိပဝေယမဟာဓမ္မရာဇာတိရာဇာကိုယူဘွဲ့တစေကိုကလုတော်မူခဲ့တဲ့အတွက်ဒုတိယမြတ်ထောင်ဆရာတော်ရဲ့လို့ထင်ရှားတော်မူခဲ့တဲ့ဆရာတော်ကြီးပါပဲ။မနန်ဆရာတော်ဖရာကြီးကမေးချောက်တဲ့အမေကိုမင်းကွန်းတော်ရဆရာတော်ဖရာကြီးကဒီလိုပြန်လည်ဖြေကြားတော်မူပါတယ်။လောကမှာတစီတရေဆိုတာတကယ်ရှိပါတယ်ဖရာ။ဒါပေမဲ့အဲ့ဒီတစီတရေဆိုတာအဂတိ၅ပါးကနေတိကျတစီဆိုပြီးတော့သိတဲ့မရှိပါဘူးဖရာ။အဂတိ၅ပါးရှိတဲ့အနေနဲ့ပေဒဂတိကိုလာရောက်ကြရတဲ့မြေဖုံပိတ်တာတွေကိုပဲတစီဆိုပြီးခေါ်ဝေါ်နေကြခြင်းဖြစ်ပါတယ်။ကျွန်ုပ်စကားအစုံနဲ့ကျွန်ုပ်မေဇေကိုတဝင်းကလည်းသူတိလိုဒီကိုမြင်မြန်ပြန်လေ။ဒါနဲ့ပေဒဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်သိချင်ပါတယ်ကိုတင်ခိုင်။ဒီလိုကိုတဝင်းရဲ့ခြေကဝိနည်းနေတရကျမ်းပြူစရာတော်တွေကပေဒဆိုတဲ့အဓိပ္ပာယ်ကိုမြန်မာမှုပြုတဲ့အခါအဓိပ္ပာယ်နှမျိုးနဲ့ဖွင့်ဆိုခဲ့ကြပါတယ်။ပထမတစ်မျိုးကတော့ပေဒကိုတစေပိတ်တာဆိုတဲ့အဓိပ္ပာယ်အပြင်နောက်ဒုတိယတစ်မျိုးကတော့လူဘုံလူဘဝကကွယ်လွန်သွားပြီးဘုံတစ်ခုကိုရောက်ရှိသွားသူမှန်သမျှကိုလည်းပေတာလို့အဓိပ္ပာယ်ပြန်ဆိုကြပါတယ်။ဒါကြောင့်ပေတာပိတ်တာထဲမှာဒီနေ့လူအများခေါ်ပေါ်နေကြတဲ့တစေတရတပတ်မှင်စာမြေပုတ်ဖုတ်ကြက်ဥစ္စာဆောင်ရုပ်ခဆိုးနဲ့ဘလူးတွေလည်းပါဝင်ပါတယ်။ဒါနဲ့တစေတရတွေကလူတွေကိုဘာကြောင့်ခြောက်လန့်ကြတာလဲဆရာ။ကိုမြတ်ဆန်အမေကိုဖြေရရင်တော့တစေတရပိတ်တာများဟာတခါတည်းရန်မှာလူတွေကိုတမင်ခြောက်လန့်အခါများရှိပေမဲ့အများသောအားဖြင့်သူတို့ရဲ့ရုပ်ရှင်တရံကမမြင်မို့မကြည့်ဝန်းလောက်အောင်ထိတ်လန့်စရာကောင်းလာပါတယ်။ကံအားလော်စွာပဲလူတွေကသူတို့ရုပ်တွင်ကိုမြင်တွေ့ကြတဲ့အခါကြောက်လန့်သွားကြပြီးတစီတရဲခြောက်တယ်လို့ပြောဆိုနေကြတာပဲဖြစ်ပါတယ်။တခါတရံမှာတစီတရဲတွေဟာလူတွေကိုနောက်ပြောင်ကြည့်စေလိုတဲ့အတွက်ခြောက်လန့်တကြပေမဲ့အများအားဖြင့်တော့အကြောင်းတစ်ခုခုကိုတောင်းဆိုလိုကြတဲ့အတွက်အနှံ့ပေးရတော့လည်းကောင်းကိုတွင်ပြရတော့လည်းကောင်းပူကွဲရတော့လည်းကောင်းလူဘဝကဆွေမျိုးသားချင်းတွေကိုအလှူဒါနပြုခိုင်းပြီးအမြပေးဝေမှုကိုတာတို့ခေါ်လိုတဲ့အတွက်အကူအညီတောင်းကြခြင်းသာဖြစ်ပါတယ်။အဖေမြေးလေးကိုဆွဲလန်းစိမ့်နဲ့မကျွတ်မလို့ဖြစ်နေရပါတယ်။အဖေအတွက်ကုသိုလ်ပြုပြီးအမြဝေပေးကြပါကွယ်။ကျုပ်တို့သုံးဦးကြီးမင်းမြတ်ဖြစ်ကြချက်များကိုတမီးနဲ့သူတငယ်ချင်းများကလည်းစိတ်ဝင်စားစွာနားထောင်နေကြပါ၏။ကျွန်တော်တခုအံ့ဩမိတဲ့ဆရာရဲ့ကျွန်တော်ရွာကဖုန်းကြားမှာတွေ့ခဲ့ရတဲ့တစေကြီးဟာစာဖြည့်ချင်းကန်တကြွန်းနဲ့ဆရာတော်ကြီးတပါးဖြစ်ပါလေရဲ့နဲ့ကျွန်တော်မူကနေ့မှာဖြစ်စည်းဥစ္စာကိုဆွဲလန်းမိတဲ့စိတ်ကြောင့်ပိတ်တာဘုံဘဝရောက်သွားရအောင်အတိတ်တရားကိမ့်မဲ့သွားခဲ့တာကြားရသူမယုံနိုင်ကြပါပဲဆရာရဲ့ဒါကတော့မဆန်းပါဘူးကိုမြတ်ဆန်ရဲ့လူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်လူဘဝရဲ့ဂိတ်ထွက်ဖြစ်တဲ့ဝိညာဉ်ချုပ်ခါနေမရဏတဏ္ဍဇော၅ချိန်သောချိန်မှာအကုသိုလ်ဇောဝင်သွားခဲ့ရင်ကြောက်မဲ့ဘဝဒုက္ခတိဘဝကိုရောက်သွားကြတာကြီးပါပဲဒီလိုယဟန်တန်ခါတွေပိတ်တာဘုံဘဝရောက်ခဲ့ကြတာဟာကျွန်တော်တို့ဖခင်ရှင်လက်ထက်ကလေးကရှိခဲ့တာပါကိုမြတ်စံတို့နဲ့ဒီကသာတို့သမီးတို့လည်းဘ ഹു တုဒ္ဒရအောင်သိအောင်ယဟန်ဘဝကနေပိတ်တာဘဝရောက်ခဲ့ကြတဲ့တန်ဃာတော်ရဲ့အကြောင်းကိုကျွန်တော်ပြောပြမယ်နော်ကျွန်ုပ်စကားကြောင့်သမီးဖြစ်သူနဲ့အိမ်နေချင်းသမီးတငယ်ချင်းကလေးများလေးကျွန်ုပ်အနာတို့ဝိုင်းလာကြပါတော့ယပရိသတ်တို့ယပစေချလွန်ခြင်းအကြောင်းရင်းဆိုတဲ့ဇလန်းလေးကတော့ဒီနေရာမှာပဲမပြည့်စုံသွားပါပြီနောက်ရက်တွေမှာလည်းမစင်စားကြောင်းတကာနဲ့ဖုန်ကြီးပိတ်တာဆိုတဲ့ဇလန်းအခက်စားလေးကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုလိုက်ရန်စကားလေးလုပ်ပြီးစောင့်မြောင်ကြည့်စုအားပေးကြပါဦးလို့ပြောရင်ဇလန်းလေးကိုဒီရန်မာတွင်မှအဆုံးသတ်လိုက်တော့မယ်နော်။နားစင်သူပြိတ္တတို့လည်းမင်္ဂလာရှိသောနေ့ရက်များကိုဖန်ဆိုင်နိုင်ကြပါစေ။